တနက်လည်းမပြတ်တယ်ဦးလေးမြင်တော့မမြင်ဘူးအခုမှမြင်ဘူးတော့ဗောနော်ပြီးလို့ရှိရင်ဒီအဲ့ဒီကားထဲမှာလည်းကျွန်တော်တနက်အစစ်တွေနဲ့ပြီးကြီးစံအစစ်တွေနဲ့ပြရမယ်လို့လည်းပြောတယ်ပြီးတော့ကျွန်တော်တို့ကဗျာဒီစစ်သားတွေထုံးစံတိုင်းကိုကျွန်တော်မှဒီအခက်ခဲအတားအဆီးတွေဥမာသွားသွားပြီးသွားလာလို့ခုံနာတွေတို့အဲ့လိုမျိုးဟာမျိုးတွေလေ့ကျင့်ရမယ်လို့လည်းပြောတယ်ဟုတ်လဲမော်ရယ်လေမော်ရဲဆောက်လေးဒီမှာကြတော့ဟိုနောက်ပြီးတော့ဒီဒါကအခြေခံလေးတွေပေါ့နော်အခြေခံလေးတွေရှေ့ရလုတ်ပြတယ်ကြည့်တော့နော်လွယ်တော့လွယ်မလို့ပဲဒါပေမဲ့တေချာလုတ်ကြည့်ရခါကျတော့ဘယ်နဲ့ညာနဲ့ဟိုကြောင်ကြောင်ွားတာပေါ့နော်အဲ့လိုမျိုးဖြစ်နေရဟုတ်အခုတော့ဒါပထမဆုံးစပြီးတော့ဒါဒီနေ့မှပထမဆုံးစတက်တာပေါ့နော်နောက်ရက်တည်းလည်းလုံအောင်မယ်နောက်တစ်နှစ်တက်တာတွေလည်းလုံအောင်မယ်ပေါ့နော်ဟုတ်တနိုင်ငံလုံးကြည့်တဲ့ကတက်မတော်ကဖြစ်တဲ့အတွက်အမှားရင်းရှိရင်ဒါဟိုမကောင်းပေါ့နော်အဲ့အတွက်ကြိုပြီးတော့ဒီရဘူမှုတွေရောအကုန်လုံးကဟိုဟိုရောက်ရင်ရိုက်တာရပိုင်းနဲ့ဆိုတော့ဒီလိုမျိုးတွေတင်ဖို့ဆိုတာအချိန်ရှိတဲ့အတွက်ကြိုပြီးတော့ဒါဟိုလေ့ကျင့်ဖို့အတွက်ကြိုပြီးတော့ခေါ်ထားပါဗောနော်တကယ်ဟိုအထောက်ပံ့ဖြစ်ပါတယ်ဒီလိုမျိုးတွေစနစ်တကျဒါမှလည်းတကယ်ရိုက်တဲ့အချိန်မှာဟိုကိုယ်တွေလမ်းလျှောက်တာတွေကအဆာဗောနော်စနစ်တကျဖြစ်မှာဖြစ်တဲ့အတွက်ကြိုပြီးတော့ဟိုလေ့ကျင့်ပေးထားတဲ့အတွက်ဟိုအရန်ကိုကောက်ပါတယ်ရှင်တနက်စကတခါမှမကင်ဘူးလေအခုမှကင်ရဆိုလေကမ်းမယ်ကင်ရတနက်ကိုကွာတနက်ကိုကြိုက်တယ်အဲကြိုက်တယ်ဆိုဒါပေမဲ့အဲ့နေ့ကကိုဖြုတ်ထက်တတ်တယ်ဆိုတော့ဟိုသူတို့တွေလောက်တော့မကြွမ်းဘူးပေါ့မကြွမ်းဆိုတော့သူတို့ကစကတ်မိုင်းနဲ့ပြီးအောင်လုပ်နိုင်တယ်လေကိုရီးယားအဲ့လောက်မလုပ်နိုင်ဘူးနည်းနည်းတော့နောက်ကျပေါ့ဒါပေမဲ့စူးစမ်းနေပါတယ်လို့စပင်ရတော့ဟိုဟိုသူကဟိုဒီပုံစံနဲ့တော့ပုံစံမရိုက်ပါဘူးစပင်အရှင်နဲ့ပေါ့နော်တကယ်မိန်းမပုံစံမျိုးကလေးမေအဲ့လိုမျိုးပုံစံမျိုးမိန်းမပုံစံမျိုးဖြစ်အောင်လို့ဆက်ဟိုအကုန်လုံးဝယ်စားရောပါတော့အကုန်လုံးစပင်ရစားအကုန်လုံးတော့ကြိုတင်ပြီးတော့စီစဉ်ထားပါတယ်ဟုတ်ဒီကပရိသတ်တွေအတွက်ကိုဒီ message တစ်ခုရမှာပေါ့နော်ဒီကတစ်ခုမဟုတ်တစ်ခုပေးမယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဟုတ်အဲ့တော့စောင့်ကြည့်ကြပါဟုတ်ဒီကလည်းအရန်ကိုကြည့်လို့ကောင်းမယ်အတိုင်းလည်းအများကြီးပဲပါတယ်တကယ်ကိုဖြစ်မှန်ကိုလည်းအခြေခံထားတယ်တကယ်ကိုကြည့်လို့ကောင်းမယ်ကားလေးပါလို့ဆောင်းပြပြီးတရှိအားပေးပါလို့ပြောချင်ပါတယ်